ပါကျွန်တော်မမရဲ့သာဝရဆုံးပြီဆိုတဲ့ချင်းလေးရဲ့ info ကြည့်ပြသွားချင်ပါတယ်မစတာကီးရဲ့ဘာဝတ်ကို short မှာကြီးညီပေးပါမယ်เนาะဒီကကြိုးပြတ်ချင်နေတာကြောင့်ကျေးဇူးတင်ပါတယ်ကျွန်တော် page လေးပေါ့နော် online video ပေါ့ online guitar video lesson ဆိုတဲ့ page လေးကို like လုပ်ပေးပါနော် share သွားလို့လည်းရတယ်